့နိုင်ငံအတွက်ပုံမချန့်ခိုင်တဲ့မိသားစုကိုတိစောက်ကြပါစို့ Nestle Beverage Enrich Moment ဟာအရသာထူခဲ့ပြီးတန်တက်ပုံမပါဝင်ပါတယ်စက်ခိုင်ထက်မြက်သားလုံးဖို့အတွက် Nestle Beverage Enrich Moment အသစ်2019ခုနှစ်အတွက်ကိုဒုရှင်ထူးချွန်စုကိုရခိုင်နဲ့များအတိုင်းရခိုင်နဲ့ကပုံစံအတိုင်းပဲရွေးချယ်ချင်းမြင့်မဲ့စီမံစည်းကမ်းများလည်းပြောင်းလဲမှာမဟုတ်ဘူးလို့ကျွန်တော်တို့ဒါကြေညာထားပြီးဖြစ်ပါတယ်။အဲတော့ကျွန်တော်တို့ကဘာနဲ့ဘာတိုက်သောအလွာကကိုယ်စလဲများကိုကျွန်တော်တို့ခေါ်ယူပါတယ်။မိမိတို့အလွာလိုက်ပို့လာတဲ့ပညာရှင်များကိုစုဖွဲ့ပြီးတော့မှသူတို့စတင်ကြည့်ပါပြီ။အဲဒါတခုဆိုရင်တော့သူတို့စတင်အခက်ဖြတ်နေပြီပေါ့နော်။စုအနေနဲ့ကတော့ကျွန်တော်တို့မူလတဲ့ကရထားတဲ့ဟာက70စုဆိုတာရှိပါတယ်ထူးချွန်စုဆက်တဆုအပြင်အခါအားလျော်စွာပေးနိုင်အောင်အတွက်အထူးစုဆိုတာတဆုရှိပါတယ်ဒါကပေးတဲ့နဲ့လည်းရှိပါတယ်မပေးတဲ့နဲ့လည်းရှိပါတယ်ဒါကတော့အဲကဲမီကဲဖြာဖွဲ့ရဲ့သဘောထားပေါ်ပဲမူတည်ပါတယ်အဲနောက်တဆုကတော့ဒီနေ့မှကတော့ကျွန်တော်တို့ပေးဖို့လောကသားများကလည်းတောင်းဆိုလာလို့ရုပ်ရှင်ကြီးလာကမှကိုတင်ပြတောင်းဆိုကြတာရှိပါတယ်အဲကျွန်တော်တို့ရဲ့တက်ကြီးဝါကြီးများပေါ့မိဘများကိုချီးမြှင့်နိုင်တဲ့တသက်တာအဲရုပ်ရှင်ဂုံတူးဆောင်စုဆိုတဲ့အစုပါဒီစုကတော့ဒါတက်ကြီးဝါကြီးများပညာရှင်များတဲ့ကရုပ်ရှင်အတွက်လည်းတကယ်နှစ်မျိုးလောက်ကိုင်းနေတဲ့ရုပ်ရှင်သက်တမ်းလည်းနှစ်ပေါင်းများစွာကြာပြီဖြစ်တဲ့ပုဂ္ဂိုလ်တွေကရွေးချယ်ချီးမြှင့်ကြဖို့ပါဒီစုကတော့ဒီနေ့မှကတော့ဒါအထူးထူးခြားခြားစတင်ချီးမြှင့်မှုဆိုရည်ရွယ်ပါတယ်ခင်ဗျမနေ့တုန်းကတော့အရင်နှစ်တွေချီးမြှင့်နေတာကတော့ခြွေသားကတော့ကျယ်ကနှစ်ချက်သားချီးမြှင့်တာပါဒီနေ့တော့ငါးချက်သားချီးမြှင့်မှုရှိပါတယ်အဲနောက်ပြီးတတသာရုပ်ရှင်ဂုံတူးဆောင်စုရမယ့်ပုဂ္ဂိုလ်ကိုလည်းဒီစုတွေမကပဲနဲ့ပြီးရင်လာစင်မှာတက်ရှိတန်ရှားရှိစဉ်ဂါလာတစ်ချောက်ကျွန်တော်တို့ကချီးမြှင့်ငွေ5000ကျားဆိုချီးမြှင့်နိုင်လို့လည်းလှုပ်ထားပါတယ်ခင်ဗျ